ဒီတစ်ပတ်သတင်းထောက်မှတ်စုစီစဉ်မှာတော့ပြင်းခဲ့တဲ့သတင်းပတ်အတွင်းရန်ကုန်မှာကျင်းပသွားတဲ့ညနေရင်းစုတောင်းပွဲနဲ့ပတ်သက်ပြီးတော့သတင်းထောက်တူဦးရဲ့အမြင်ကိုတင်ပြပေးပါပါ။ရခိုင်ဒေသမှာဖြစ်နေတဲ့ပြည်ပခန့်တွေရဲ့နောက်ဆက်တွဲလူမျိုးရေးဘာသာရေးတင်းမာမှုတွေဖြစ်မလာစေဖို့နဲ့လျော့ပါစေဖို့ရည်ရွယ်ပြီးတော့ဘာသာပေါင်းစုံညနေရင်းစုတောင်းပွဲတွေကိုနိုင်ငံတော်ဝန်ကျင်းပနေတာတွေရှိပါတယ်။ဒီစုတောင်းပွဲတွေကနေပွဲကျင်းပတဲ့ရည်ရွယ်ချက်ကိုအကောင့်ထဲပေါ်လှုပ်ဆောင်ပေးနိုင်ရလားဆိုတဲ့အမေးခွန်းတွေလည်းထွက်ပေါ်နေတာပါ။သတင်းထောက်မှတ်စုစီစဉ်မှာမမေခါကတင်ပြပေးထားပါတယ်ရှင်။ဒီဘာသာပေါင်းစုံစုတောင်းပွဲမှာဘာသာရေးခေါင်းဆောင်တွေကဘာသာပေါင်းစုံရှင်တွဲနေထိုင်နေတဲ့ဒီနိုင်ငံမှာဘာသာတစ်ခုနဲ့တစ်ခုတိုက်ခိုက်တာပုတ်ခတ်တာအမုန်းတရားတိုးဖို့ဟောပြောတာတွေမလုပ်ဖို့ဒီနိုင်ငံတွင်းမှာနေပြီးဒီနိုင်ငံရဲ့သစ္စာကိုစောင့်တည်ဖို့တပ်ဆိုင်ရာဘာသာရေးခေါင်းဆောင်တွေကကိုယ်ခွေသူတွေလိုက်နာဖို့တိုက်တွန်းဖို့လိုအပ်နေတယ်လို့တင်ပြလာတာတွေရှိပါတယ်ဘာသာတစ်ခုချင်းစီရဲ့ဥဆောင်စရာတော်ရဲ့အနေနဲ့ငြိမ်းချမ်းရေးကိုဥတည်နိုင်ဖို့အထူးဂရုပြုဆုံးမဖို့တိုက်တွန်းခဲ့တာတွေလည်းရှိပါတယ်။သာသနာပြုပုဂ္ဂိုလ်များသည်မိမိတို့ဘာသာတည်တည်ကိုးကွယ်ယုံကြည်သူများကိုဟောကြားရ၌လူမျိုးနှင့်အသားအရောင်ခွဲခြားမှုအယူဝါဒရှင်းပြနိုင်ရှင်ပုတ်ခတ်ဟောပြောမှုစသောအမုန်းတရားအခြေခံသည့်စကားများပြောဆို၍စည်းရုံးခြင်းမပြုဘဲမိမိတို့ဘာသာတရားရဲ့မန်ကနော့ကျန်းစာလာအဆုံးမများဖြင့်သာရိုးရိုးသားသားသာသနာပြုကြရာတိုက်တွန်းလိုပါသည်တရားဥပဒေစိုးမိုးမှုရှိမယ်တရားဥပဒေလေးစားလိုက်နာမှုရှိမယ်ဆိုရင်ဒေသတွင်းငြိမ်းချမ်းပြီးစီးပွားရေးလည်းဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်ထို့အတူနိုင်ငံသားကောင်းပီတရန်နဲ့ငြိမ်းချမ်းတဲ့ဘဝပိုင်ဆိုင်ရန်အတွက်ဓမ္မအဆုံးအမဘာသာတရားအဆုံးအမတွေဟာမရှိမဖြစ်လိုအပ်တဲ့လိုအပ်ချက်တွေပါဒါကြောင့်လွတ်လပ်စွာကိုယ်ခွဲခွင့်လွတ်လပ်စွာပညာသင်ကြားခွင့်လွတ်လပ်စွာဘာသာရေးဆောင်ရွက်ခွင့်စသည့်လိုအပ်ချက်များကိုနိုင်ငံတော်မှဖြည့်ဆည်းပေးဖို့အတွက်အလွန်တရာမှလိုအပ်ပါတယ်ဘာသာရေး၅ခုရဲ့ဥဆောင်ပုဂ္ဂိုလ်တွေကငြိမ်းချမ်းရေးစုတောင်းပွဲမှာငြိမ်းချမ်းရေးနဲ့တင့်မြတ်ရေးအတွက်အထူးအလေးပေးပြောဆိုခဲ့ကြတာဖြစ်ပါတယ်ရခိုင်ရေးဖြစ်ပွားပြီးနောက်မှာနိုင်ငံတွင်းနေရအချို့အပြင်ပြည်ပနိုင်ငံတွေကပါလူမျိုးရေးဘာသာရေးပြည်ပခဖြစ်အောင်ပုံဖော်လာတာတွေရှိပေမဲ့တဦးနဲ့တဦးတဘာသာနဲ့တဘာသာကြားမှာလေးစားမှုတွေနဲ့ဒီပြဿနာကိုဖြေရှင်းဖို့ပဲရည်ရွယ်ပြီးအေးအေးချမ်းချမ်းတူရှင်တွဲနေထိုင်ဖို့ကိုပဲလိုလားတယ်လို့လူတောင်းနဲ့ချီတဲ့ဒီစုတောင်းပွဲကိုတက်ရောက်လာကြတဲ့သူတွေကပြောဆိုကြပါတယ်။အဲစုလက်စုတောင်းပေါ့လေဒါလည်းလုံးတင်လို့တဲ့အလုပ်ပဲ။ဒါပေမဲ့လို့စုတောင်းမှလည်းမရောက်တကယ်ဘူးလည်းပဲပြည်လျောင်ပေါ့လေထိတ်တိုက်ဟိုပြဿနာဖြစ်တဲ့ဟိုလူမျိုးပဲဖြစ်ပါရဲ့လို့ကနိုင်ငံချင်းပဲဖြစ်ဖြစ်ထိတ်တိုက်ဆွေးနွေးမှဒါလည်းပြည်လေမယ်လို့ယုံကြည်တာပါပဲနော်။အစ္စလာမ်ဘာသာတရားမှာကျွန်တော်တို့အလ္လာဟ်ရှင်မြတ်ရောဟိုကုရ်အန်ကျမ်းတော်မြတ်မှာရောဒီအစွန်းရောက်တာကိုလက်မခံပါဘူး။အိုအကြောင်းမဲ့လေလူတွေကိုတပ်ဖြတ်လို့မရပါဘူးအစွန်းရောက်တာကသူစိတ်နဲ့သူ့ကိုပါပဲအစ္စလာမ်ဘာသာကိုကိုစားမပြုပါဘူးအစ္စလာမ်ကအစွန်းရောက်တာရောအကြမ်းဖက်တာရောလက်မခံပါဘူးခင်ဗျာကျွန်တော်အသက်49နှစ်ရှိပါပြီဗမာနိုင်ငံမှာဟိန္ဒူဗုဒ္ဓဘာသာဟိန္ဒူဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာအားလုံးကအတူတကွရှင်တွဲနေထိုင်နေဘာပဏိပက္ခမှမရှိဘူးဒါကမတော်တဆဖြစ်တဲ့ဖြစ်ရလို့လို့ပြောရဲကျွန်တော်မြင်ပါတယ်ဘာမှတော့ဘာပဏိပက္ခမှမရှိဘူးလို့ကျွန်တော်မြင်ပါတယ်ဒါညရင်ကုန်မောင်းနေမနမမဖွဲ့အများအားအတူတကွလက်တွဲနေထိုင်ကြတာတူတူအစဉ်တစ်ပိုက်ရိုင်းပင်းကူညီပံ့ပိုးကြရမယ်တာမောင်းဟာအားလုံးရဲ့တောင်းကြတယ်ကျွန်တော်တို့အနေနဲ့ကတော့အများအားရိုင်းပင်းကူညီတလို့အားလုံးဘက်ကလည်းနားလည်မှုအပြည့်နဲ့လက်တွဲလှုပ်ဆောင်ကြပါလို့ဖိတ်ခေါ်ပါတယ်ဘာသာအားဖြင့်ခွဲခြားချင်းတည်တာလွယ်မတဲ့အယူအဆပါနော်မိတိဘာသာမစုကျွန်တော်တို့အပြန်အလှန်လေးစားမယ်အပြန်အလှန်ချစ်ကြည့်မယ်အပြန်အလှန်ခွင့်လွှတ်မယ်ဆိုရင်ဘာသာအချင်းချင်းမှာဘာမှပြဿနာမရှိဘူးငြိမ်းချမ်းစွာတူရှင်တွဲနေထိုင်ဖို့အတွက်အပြောနဲ့သာမဟုတ်ပဲလက်တွေ့ကျင့်ကြံကြဖို့ကိုလည်းဘာသာရေးကောင်းဆောင်တွေကတိုက်တွန်းခဲ့ပါသေးတယ်ယနေ့တရားလာကြတဲ့ဘာသာပေါင်းစုံမှပုဂ္ဂိုလ်များနိုင်ငံသူနိုင်ငံသားများဆွေတော်မျိုးတော်များရဲ့ခန္ဓာကိုယ်တွေဟာတကိုယ်စီရှိနေကြပြီမယ်လို့စိတ်ဟာတစိတ်ထဲထားမယ်ဆိုလို့ရှိရင်စိတ်ကတော့ညီညာတရားဝါဝေဝတဲ့တစိတ်တဝန်းနဲ့ဥမကွဲတိုင်းမပြည့်ရှိနေဖို့အရေးကြီးပါတယ်ရခိုင်အရေးနဲ့ပတ်သက်လို့နိုင်ငံတကာဖိအားတွေနဲ့ရုန်းကန်နေရချိန်မှာရခိုင်အရေးကြောင့်
လူမျိုးရေးဘာသာရေးတင်းမာမှုတွေဖြစ်မလာဖို့နဲ့ရောပါသွားဖို့အတွက်ရည်ရွယ်ပြီးအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဥဆောင်ကဒီလိုပွဲတွေကျင်းပတာဖြစ်တယ်လို့ပွဲလှုပ်ဆောင်သူတွေကပြောဆိုကြပေမဲ့ပွဲကျင်းပတဲ့ရည်ရွယ်ချက်ကိုအကောင့်ထဲပေါ်လှုပ်ဆောင်ပေးနိုင်ရဲ့လားဆိုတဲ့မေးခွန်းတွေလည်းထွက်နေပါတယ်။ဒါပြင်ခုတ်ရတခြားရှရတခြားဖြစ်စေတယ်လို့ဝေဖန်တာတွေလည်းရှိနေပါတယ်။အဲ့တော့နိုင်ငံတကာရဲ့ဖိအားတွေရောရှာစီခြင်းနဲ့နိုင်ငံတကာအမြင်ရှင်းလင်းစီခြင်းနဲ့ပြည်သူတွေကြားထဲမှာလည်းဒီလိုပဋိပက္ခတွေကိုပတ်တောက်စီခြင်းနဲ့ဆိုလို့ချင်းတကယ်လို့အဲ့လောက်ကတော့ကျွန်တော်ထင်တယ်တရားဥပဒေစိုးမိုးကြိုးပို့ပြီးတော့အဓိကထားပြီးလို့ဆောင်ရမယ်လို့ထင်တယ်ဒီအခုလည်းကျွန်တော်တွေ့နေမြင်နေရကျွန်တော်ဖန်းစာစီရတွေပြီးခဲ့ရပိုင်းရပြီးတော့ရပိုင်းရပြီးကျွန်တော်ဖန်းစီမီဒီယာတွေရှိတယ်အဲ့ဖန်းစီမီဒီယာတွေကိုနောက်ကွယ်ရတဲ့တွေကိုထပ်မံဖော်ထုတ်ပြီးတော့ဒီဟာတွေကိုမလုံးမီလုံးနေတဲ့တွေကိုလည်းလုတ်ပြီးတဲ့လူတွေကိုလည်းဒါဥပဒေကြောင်ရထိတိရောက်အရေးယူမယ်ဆိုရင်တော့ဒီကိစ္စပြည်လဲသွားမယ်ဒီလိုမဟုတ်ဘဲနဲ့အခုလိုဆူတောင်းပွဲတွေဆက်ပြီးလုံနေတဲ့အဖြစ်ကတော့ကျွန်တော်ထင်တယ်ပြိပခါတွေပြည်လဲမှာလည်းမဟုတ်ဘူးသူတို့လူချင်းနဲ့အဖြေလဲရမှာမဟုတ်ဘူး၎င်းဒီဟာအရေးပဲတိတ်မရှိဘူးလို့ကျွန်တော်မြင်တယ်ဗျဒီအချိန်ထိရခိုင်ဒေသမှာဖြစ်နေတဲ့ပြိပခါတွေကတော့ဖြစ်ရှင်းနေရစေဖြစ်ပါတယ်ဒီလိုဖြစ်ရှင်းတာမှလည်းနိုင်ငံတကာဘက်ကဝေဖန်မှုတွေနဲ့ဆွဆွဲမှုတွေလည်းရှိနေပြီးဒီပေါ်မှာအစိုးရဘက်ကဖြည့်ရှင်းနိုင်ဖို့ခက်ခဲနေစေပါဒီလိုခက်ခဲနေချိန်မှာနိုင်ငံအဝမ်းမှာလုပ်တဲ့ဘာသာပေါင်းစုံငြိမ်းချမ်းရေးဆူတောင်းပွဲတွေကြောင့်ဝေဖန်မှုတွေရောပါသွားနိုင်တယ်လို့လက်ခံကြသူတွေရှိတယ်လို့ဒီပေါ်မှာအမြင်မတူသူတွေလည်းရှိနေပါတယ်ရှင်